covid ကာလအတွင်းမှာအမျိုးသမီးတွေအပေါ်အကြမ်းဖက်ခံရလို့တိုင်ကြားလာတဲ့အမှုပေါင်း348မှုရှိပြီးအများစုကတော့အိမ်တွင်းအကြမ်းဖက်မှုတွေများတယ်လို့လူမှုကဏ္ဍဦးစီးဌာနကပြောဆိုပါတယ်ဒီသတင်းကိုစုအတွယ်ကပေးပို့ထားတာပါ covid-19 စတင်ဖြစ်ပေါ်တဲ့အချိန်ကနေစပြီး9လတာကာလအတွင်းအမျိုးသမီးများအပေါ်အကြမ်းဖက်ခံရလို့တိုင်ကြားလာတဲ့အမှုပေါင်း348မှုရှိရလို့လူမှုအထံဦးစီးဌာနအမျိုးသမီးများဖွံ့ဖြိုးတိုးတက်ရေးဌာနခွဲအဖွဲ့မှတာဝန်ရှိသူက DBB ကိုပြောပါတယ်။အမျိုးသမီးတွေအပေါ်အကြမ်းဖက်ခံရလို့တိုင်ကြားလာတဲ့အမှုတွေထဲမှာအိမ်တွင်အကြမ်းဖက်မှုတွေနဲ့တပ်ငင်ပဒိမှုတွေများတယ်လို့ဆိုပါတယ်။ဒီ COVID ကလည်းဖြစ်လာတာဖြစ်ပြီးတော့ကျွန်တော်တို့ကအိမ်မှာအနေများလာတာရောရှိတယ်ရှင်။အိမ်မှာအနေများလာတာဖြစ်ပြီးတော့ဘယ်လိုမျိုးဟိုလူတွေကဟိုပါပေါ့နော်စီးပွားရေးတွေဝင်ဝင်ရောက်ရောက်လာတာရှိလာတာရှိတယ်။ငွေရောလာတဲ့ဒီအတွက်အိမ်မှာပေါ့ကောနော်ကျွန်တော်အိမ်ထဲမှာနေပြီးတော့ကျွန်မဟိုစိတ်ဟိုကဖြစ်တဲ့ဟာလေအိမ်ထဲမှာပြန်ပြီးတော့ဟိုထွက်ပေါက်နေနေပေါ့နော်မိသားစုကမှပြန်ပြီးထွက်ပေါက်နေနေဖြစ်သွားတဲ့ဖြစ်လာနိုင်တဲ့အလားအလာတွေတော့ကျွန်တော်တို့ကအကုန်များလာပြီးရှိတယ်။ကိုဗစ်ကာလအတွင်းအမျိုးသမီးတွေအကျန်းဖက်ခံရတာနဲ့ပတ်သက်ပြီးတိုင်ကြားလာတဲ့အမှုတွေထဲမှာကာယကံရှင်တွေရဲ့သဘောဆန္ဒအရ3ပုံ2ပုံနီးပါးကအမှုဖွင့်တရားဆွေးဆိုထားတာတွေရှိတယ်လို့ပြောပါတယ်။အမျိုးသမီးတွေအနေနဲ့အကြမ်းဖက်ခံရလို့တရားရေးအရရင်ဆိုင်ဖို့အတွက်ငွေကြေးအခက်အခဲတွေရှိရင်လေလူမှုဝန်ထမ်းဦးစီးဌာနကနေငွေကြေး2သိန်းထောက်ပံ့ပေးနေတာဖြစ်ပါတယ်။ဒါအပြင်ဥပဒေဆိုင်ရာအကြံပေးတာတွေနဲ့အခမဲ့ဆောင်ရွက်ပေးနေတဲ့ရှင်နေအဖွဲ့အစည်းတွေနဲ့လည်းမိတ်ဆက်ဆောင်ရွက်ပေးနေတာဖြစ်ပါတယ်။တရားရေးအရရင်ဆိုင်ဖို့လိုနေပြီ။ရင်ဆိုင်ဖို့လိုနေပြီဆိုလို့ရှိရင်ကျမတို့ဒါကျွလွန်ခံရသူပါပေါ့နော်။လူသားစုအခြေအနေအရတရားရင်ဆိုင်ဖို့အတွက်သူမှဒေသကရေးမရှိဘူးဆိုအခက်အခဲတွေရှိနေတာ၄အဲ့လိုမျိုးဆိုလို့ရှိရင်ကျမတို့ကဒါတရားရင်ဆိုင်ခီးကြီးကိုကျမတို့သတိတိတိထောက်ပံ့တာရှိပါတယ်ဆိုလို့ရှိရင်အမှုခင်းဖြစ်ဖို့ဖြစ်လာပြီးရှေ့နေရှေ့ရက်တွေလိုလာပြီးအဲ့တော့ကြာလို့ရှိရင်ကျမတို့ဒါအခမဲ့ရှေ့နေလိုက်တာဆောင်ရွက်တဲ့အဖွဲ့တွေရှိရဆိုလို့ရှိရင်ကျမတို့အဲ့လိုအခမဲ့ရှေ့နေအဖွဲ့တွေနဲ့သူတို့ထိတ်ဆက်ပေးရလေးရှိတယ်ဥပဒေနဲ့ပတ်သက်တဲ့ information တွေပေးရလေးရှိတယ်အမျိုးသမီးတွေအနေနဲ့အကျန်းဖက်ခံရပြီးတော့ဘဝပြန်လေရက်တင်နိုင်ရေးအတွက်အသက်မွေးဝမ်းကြောင်းလုပ်ငန်းတွေလုပ်ကင်ဖို့ငွေကြေးထောက်ပံ့နာတွေအပါအဝင်လိုအပ်ချက်တွေအပေါ်မှာမူတည်ပြီးလူမှုအထံဦးစီးဌာနကနေထောက်ပံ့ပေးနေတာဖြစ်ပါတယ်။ဒါအပြင်တပ်ငင်မတိမ်မှုတွေမှာကလေးအမွေးဖော်နိုင်ဖို့အတွက်စင်တာတွေဖွင့်လှစ်ပြီးနေထိုင်စားတောက်ရေးနဲ့ကျန်းမာရေးအတွက်တာဝန်ယူဆောင်ရွက်ပေးနေသလိုစိတ်ထဲပိုင်းဆိုင်ရာမြင့်တင်ပေးနေတာတွေကိုလည်းလှုံ့ဆော်ပေးနေပါတယ်။အမျိုးသမီးတွေအပေါ်အကျန်းဖက်မှုတွေအပါအဝင်အိမ်တွင်းအကျန်းဖက်ခံရတာတွေနဲ့ပတ်သက်ပြီးတိုင်ကြားလိုသူတွေအတွက်လူမှုအထံဦးစီးဌာနနေပြည်တော်ရုံးချုပ်ကနေ24နာရီဝန်ဆောင်မှုပေးနေတဲ့ hotline နံပါတ်တွေဖြစ်တဲ့3964 4111နဲ့3964 4111တို့ကိုဆက်သွယ်နိုင်ပါတယ်။ဒါအပြင်တိုင်းနယ်ပြည်နယ်အလိုက်သက်ဆိုင်ရာလူမှုဝန်ထမ်းရုံးတွေကနေလည်းတာဝန်ယူဆောင်ရွက်ပေးနေတာဖြစ်တဲ့အတွက်ကိုယ်တိုင်အကျန်းဖက်ခံရသူတွေနဲ့မိမိပတ်ဝန်းကျင်မှာအကျန်းဖက်ခံရသူတွေရှိရင်လည်းဆက်သွေးပြီးတော့တိုက်ကြားနိုင်ပါတယ်။ကျမကတော့စူးစူးသွေးပါ။